ကျွန်တော်ဒူလေးဖြစ်တယ်။မောင်တမောင်ဆမ်မီဝင်းဒူမာလီမိတင်မောင်ညီလေးဖြစ်ဖြစ်ရဲ့ကျွန်တော်ရဲ့ညီလေးဖြစ်ဖြစ်ရဲ့မြစ်လေးကျွန်တော်ချစ်တယ်ဘူးဒူလေးဒီကျွန်တော်ရဲ့ချစ်မော်လေးညီမလေးနန့်ခင်ပွေးတို့ဟာတောင်များတမီများစုံညီစွာဖြင့်မိဘပြည်သူများရဲ့ရွှေနိုင်ငံရှင်ပြောရင်ကျွန်တော်ရှင်မြန်မာပြည်စုဝင်ကြီးနိုင်ငံတော်ကြီးကိုမြမအရသာတွေပြောက်ခွင့်ရမယ်တွေ့ကျွန်တော်ကျေးဇူးများတင်ပါတယ်ဒီပွဲဖြစ်မြောက်ရေးတွေဥဆောင်ပြီးရွှေမန်းတမီများညနှိုးစွာကန့်လန့်ပါတော့ကိုကျော်စင်တို့မိသားစုကြီးကိုလည်းကျေးဇူးများတင်ပါတယ်ဦးချန်တို့ကြည်ရတဲ့တကင်းတတန်ကတွင်းနေမှာပိတ္တမြ2500ရှိပေါ့ဦးချန်တို့ရေအားလုံးအထူးကြိုးစားပါမယ်လို့ဒီသစ္စာပြုပါလေခင်ဗျာဒီတကြီးလေကိုရဲ့မိသားစုအင်းကြီးတွေမှာအမြဲတမ်းတွေ့ခွင့်မစုံရတော့ညာလေးညမညမဆုံးရတဲ့အချိန်ကြီးမှာပြောစီချင်ပါလေစိတ်တက်ပြီကို relax လုပ်ပြပါကျွန်တော်စပွဲတစ်ခုကြည့်ရတယ်လို့ပဲမြန်မာပြည်မှာဖြာနဲ့ကလထိုင်ကောသွားရင်မရှိပါဘူးကျွန်တော်မြန်မာပြည်မှာကတည်းကပဲပိတ်တယ်လွတ်လွတ်လပ်လပ်ကြောက်ရပါလွတ်လွတ်လပ်လပ်ကြီးမောလွတ်လွတ်လပ်လက်ခုပ်လေးပြီးကျွန်တော်လည်းအပေါ်နေပြီးတော့အမှန်ကြီးမဆိုပြန်ကပါမယ်အဲ့တော့ကျွန်တော်အိမ်ထဲမှာတူတူပြောကြတယ်မိသားစုလေးတွေဖြစ်သွားတော့ခင်ဗျာအခုကျွန်တော်ရှင်မချမ်းသာနေဒီကျွန်တော်ရဲ့ဖွဲ့ဝင်သားတွေကျွန်တော်ရဲ့တူလေးကောင်းဆောင်ပြီးတော့ကျွန်တော်ကကြမယ့်အစီအစဉ်လေးနဲ့တူကျွန်တော်ခုတည်ဆုံမဲ့တခြင်းလေးရတော့နံပါတ်1ကတော့ PPG ရဲ့ကန်ရီတွင်ခဲ့ပါပဲမိစ္ဆာရှင်းနှံဆိုတဲ့တခြင်းလေးကိုအတူပဲကလေးတတိယမှာတော့အောင်ပါစီတူပဲကလေးတတိယမှာတော့ဦးချမ်းရဲ့နှစ်ပေါင်းတော့မှကြိုကြခဲ့တဲ့တခြင်းလေးတချို့ကျွန်တော်ပြည်သူများတချို့ရှင်နာမှာရင်ပြီးသားဖြစ်နေကြပါလိမ့်မယ်။အဲ့ဒီချင်းလေးကိုချက်ဆွေးရခါမလဲပြောရှင်ရင်ချက်နဲ့လက်ဆွေးပြီးပါလေ။တောင်းဆိုပါလိမ့်နော်။ဥမာမန်တပြင်းပြောလို့ရွှေလက်ခုတ်တယ်ပါလိမ့်ပါဗျာ။ပြောရှင်ဆွေးရရအောင်။တရွန်သွားကြုံစိတ်စီးကြီးစပါ။မမမြာလို့တော့ကစပန်ကင်းဝိတာစီမော်ရီတူပါလို့။အဝိဇ္ဇာရဲ့စိတ်ကြီးမစ္စာရဲ့အားလုံးဆွေးရပါလို့။ကဘာမသာသနာတော်တော်မူမြမပြီးပကောင်းရဲ့မိသားရီသည်တနည်းတစ်ချောကင်းစင်လာတော်မူဒီမန်တူမောင်အပြေမောင်သာဒီကဘာမသာသနာတော်နေတော်မူYeah.
아, 진짜 맛있었어.